မင်္ဂလာပါရှင် VOA TV သတင်းစီစဉ်ကကြိုဆိုပါရစေ VOA TV အစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်မြန်မာနိုင်ငံတဝမ်းမှာဒီနေ့ Silent Strike အတန်းတိတ်တပိတ်ပေါက်ကြတယ်ဆိုတာနန်းပေါ်မှာအသွာအလာမရှိကြလို့ဖြစ်ခဲ့ပါတယ်မြန်မာဒီမိုကရေစီရေတောင်းဆိုမှုတွေကိုငြင်းပယ်နေသမျှစစ်တပ်နဲ့ထောက်ခံသူတွေကိုနောက်ထပ်အရေးယူမှုတွေပြဋ္ဌာန်းမဲ့အကြောင်းအမေရိကန်သမ္မတဂျိုးဘိုင်ဒန်ကကြေညာချက်ထုတ်ပါတယ်မြန်မာစစ်တပ်ကိုစစ်လက်နက်ပစ္စည်းတွေနဲ့နှီးပညာတွေမရောဖို့ဥရောပသမဂ္ဂနဲ့နိုင်ငံ၉နိုင်ငံရဲ့နိုင်ငံသားရေးဝန်ကြီးတွေကပူးတွဲကြေညာချက်ထုတ်ပြန်ပြီးနိုင်ငံတကာကိုတောင်းဆိုလိုက်ပါတယ်မြန်မာနိုင်ငံတဝမ်းကမြို့ကြီးတွေမှာဒီကနေ့ Silent Strike အတန်တိတ်တပိတ်မှောက်ကြတဲ့အတွက်လမ်းတွေပေါ်မှာအများအပြားအသွာအလာမရှိသလောက်ဖြစ်ခဲ့ပါတယ်အတန်တိတ်တပိတ်မှောက်ဖို့လုံဆော်ထားတဲ့အချိန်မတိုင်ခင်ရန်ကုန်မန္တလေးနဲ့နေရာတချို့မှာတော့အာဏာသိမ်းမှုဆန့်ကျင်တဲ့ဆန္ဒပြပွဲတွေလည်းရှိခဲ့ပါတယ်စစ်တပ်ကအနာသိမ်းယူခဲ့တာတနည်းပြတဲ့ဒီကနေ့မှာအခုလိုပုံစံမျိုးစုံနဲ့ဆန္ဒပြတပိတ်မှောက်ကြတာပါမနေ့10နိုင်ကနေစတင်တဲ့အတန်တိတ်တပိတ်ညနေ4နိုင်အဆုံးသတ်ချိန်မှာတော့ရန်ကုန်မြို့ကနေရာတချို့မှာလက်ခုပ်တီးခဲ့ကြတယ်လို့မြို့ကန်တွေက VOA ကိုပြောပါတယ်အတန်တိတ်တပိတ်မှောက်ဖို့ပြီးခဲ့တဲ့ရက်ပိုင်းတွေကဆိုရှယ်မီဒီယာမှာလှုံ့ဆော်ခဲ့တဲ့သူတွေကိုစစ်ကောင်စီကဖမ်းဆီးတာတွေရှိခဲ့ပြီးတော့တပိတ်မှာမပါဝင်မိုးနဲ့ပါဝင်ရင်အရေးယူမယ့်အကြောင်းထုတ်ပြန်ကြေညာခဲ့ပါတယ်။တစ်ချိန်တည်းမှာပဲနေပြည်တော်အပါဝင်မျိုးတချို့မှာစစ်တပ်ကိုထောက်ခံတဲ့သူတွေကတံပြန်ဆန္ဒပြပွဲတွေကိုစီစဉ်ကျင်းပခဲ့ပါတယ်။အဲ့ဒီဆန္ဒပြပွဲတွေမှာပါဝင်မိုးအတွက်ဒေသခံလူတွေကိုတက်ဆိုင်ရာဒေသအာဏာပိုင်တွေကဖိအားပေးပြီးတော့ခေါ်ဆိုရာတွေလုပ်ခဲ့တယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်ခဲ့ပါတယ်ရှင့်။မြန်မာပြည်သူတွေရဲ့ဒီမိုကရေစီရေးတောင်းဆိုမှုတွေကိုညှင်းပယ်နေသမျှစစ်တပ်နဲ့သူ့ကိုထောက်ခံတဲ့သူတွေကိုနောက်ထပ်အရေးယူမှုတွေပြဋ္ဌာန်းမဲ့အကြောင်းအမေရိကန်သမ္မတဂျိုးဘိုင်ဒန်ကမနေ့တုန်းကကြေညာချက်ထုတ်ပြန်ပါတယ်မြန်မာပြည်သူတွေရဲ့ရုန်းကန်လှုပ်ရှားမှုကိုမမေ့တဲ့အကြောင်းနဲ့တိုင်းပြည်မှာဒီမိုကရေစီနဲ့တရားဥပဒေစိုးမိုးရေးပြန်ပြီးအပေါ်ပေါက်လာအောင်ခိုင်မာတဲ့တန်ဓေထံနဲ့ကျိုးပန်းဆောင်ရွက်မှုတွေကိုဆက်လက်ထောက်ခံသွားမယ့်အကြောင်းစစ်တပ်ကအာဏာသိမ်းထားတဲ့တစ်နှစ်ပြည့်ထုတ်ပြန်တဲ့သမ္မတဂျိုးဘိုင်ဒန်ရဲ့ကြေညာချက်မှာဖော်ပြပါတယ်အာဏာသိမ်းမှုနဲ့အရက်သားတွေကိုတိုက်ခိုက်တဲ့တာဝန်ရှိသူတွေကိုတာဝန်ခံမှုရှိလာအောင်အမေရိကန်ပြည်ထောင်စုကဆောင်ရွက်နေတဲ့အကြောင်းလဲဒီကြေညာချက်မှာဖော်ပြပါတယ်မနေ့ကပဲမြန်မာစစ်တပ်ကာကွယ်ရေးဦးစီးချုပ်ယုံပစ္စည်းဝယ်ယူမှုညွှန်ကြားမှုယုံနဲ့စီးပွားရေးလုပ်ငန်းရှင်ဦးတေစာဂျောနသန်မျိုးကျော်တောင်တို့အပါအဝင်ပြည်ထောင်စုတရားသူကြီးချုပ်ရှေ့နေချုပ်စတဲ့သူတွေကိုထပ်မံပြီးတော့အရေးယူတဲ့ကြေညာချက်အမေရိကန်ပြည်ထောင်စုကထုတ်ပြန်ပါတယ်ဗြိတိန်နဲ့ကနေဒါနိုင်ငံတွေကလည်းမြန်မာနိုင်ငံပေါ်မှာနောက်ထပ်တန်ခတ်အရေးယူတဲ့ကြေညာချက်တွေကိုထုတ်ပြန်ခဲ့ပါတယ်ရှင်မြန်မာစစ်တပ်ကိုစစ်လက်နက်ပစ္စည်းတွေနဲ့နှီးပညာတွေမရောချဖို့ဥရောပသမဂ္ဂနဲ့နိုင်ငံ၉နိုင်ငံရဲ့နိုင်ငံသားရေးဝန်ကြီးတွေကပူးတွဲကြေညာချက်ထုတ်ပြန်ပြီးတော့နိုင်ငံတကာကိုဒီကနေ့တောင်းဆိုလိုက်ပါတယ်။အာဆီယံ၈တောင်အာရှနိုင်ငံတွေကချမှတ်ထားတဲ့ပုံသဘောတူညီချက်တွေကိုအကောင့်ထဲဖော်နိုင်ရေးဝိုင်းဝန်းပန့်ပိုးဖို့လည်းကြေညာချက်မှာဖော်ပြပါတယ်။စစ်ကောင်စီအကြီးအကဲဖိုးချုပ်မှုကြီးမင်းအောင်လှိုင်ကတော့အာဏာရယူခဲ့တဲ့တစ်နှစ်တာကာလအတွင်းမှာမြန်မာနိုင်ငံတဝမ်းအကြမ်းဖက်တိုက်ခိုက်မှု9400ကျော်ပေါ်ပေါက်ခဲ့တဲ့အကြောင်းနဲ့ CRPH NUGPDF အမိခံဖွဲ့စည်းတွေဟာစစ်ရာဇဝတ်မှုတွေကျူးလွန်ခဲ့တဲ့အကြောင်းဒီကနေ့တာဝန်ယူမှုတစ်နှစ်ပြည့်မိန့်ခွန်းမှာပြောဆိုပါတယ်။တစ်ချိန်တည်းမှာပဲ2020ရွေးကောက်ပွဲမှာမဲမတမာမှုပေါင်း3,300,000ကျော်ရှိတယ်လို့လည်းပြောဆိုပါတယ်။ဒီဆွဆွဲချက်နဲ့ပဲနိုင်ငံတော်တိုင်းမင်္ဂန်ပုဂ္ဂိုလ်ထောင်ဆန်းစုကြည်ပေါ်မှာရွေးကောက်ပွဲအနိုင်ရအောင်မလျော်ဩဇာတုံးနေဆိုပြီးတော့နောက်ထပ်တရားစွဲဆိုထားပါတယ်။ကုလသမဂ္ဂအပါအဝင်လူခွင့်ရေးအဖွဲ့တွေကတော့အာဏာသိမ်းမှုတစ်နှစ်အတွင်းမှာအရက်သား1500လောက်အသက်ခံခဲ့ရပြီးတော့ဖမ်းဆီးခံခဲ့ရတဲ့သူ1000ကျော်ရှိခဲ့တဲ့အကြောင်းနဲ့သိမ်းနဲ့ချီတဲ့အရက်သားပြည်သူတွေလူမှုစီးပွားဘေးဒုက္ခအခက်အခဲတွေရင်ဆိုင်နေရတဲ့အကြောင်းကြေညာချက်အသီးသီးထုတ်ပြန်ထားပါတယ်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကိုစိုးရိမ်ပြီးတော့သွာလာလှုပ်ရှားမှုတွေတင်းတင်းကြပ်ကြပ်ကတ်သက်ထားတဲ့ကြားမှာတန်းနဲ့ချီတဲ့တရုတ်နိုင်ငံသားတွေအာရှနဲ့ကမ္ဘာတဝန်းကတရုတ်နိုင်ငံသားတွေနှစ်တကူပွဲတွေကိုကျင်းပနေပါတယ်။ဒီသတင်းပတ်အိုလံပစ်ပွဲတော်ဖွံ့ဖွဲတင်ပမှာဖြစ်တဲ့အတွက်ကိုဗစ်ကူးစက်မှုလုံးဝမရှိစေရဆူရဲမှုနဲ့တရုတ်အစိုးရကမြို့တော်ဘေကျင်းနဲ့မြို့ကြီးအတော်များများမှာအသွာအလာတွေကိုပင်ကန့်သက်ထားပါတယ်။ဇန်နဝါရီ18ရက်နေ့ကစတဲ့အားလည်းရဲ့ပထမဆက်ရက်အတွင်းမှာတရုတ်နိုင်ငံသားတန်း260ခီးသွားခဲ့ပြီးတော့ဒီရည်အတွက်ဟာကာယောဂါကူးစက်မှုတွေမစခင်ကနေဆိုင်ညှို့နေသွားတဲ့ရည်အတွက်လည်းဖြစ်ပါတယ်ရှင်
ဆက်လက်ပြီးတော့စစ်တပ်အာဏာသိမ်းမှုတစ်နှစ်ပြည့် VOA American အသံမြန်မာပိုင်းအစီအစဉ်ရဲ့ဆွေးနွေးပွဲအစီအစဉ်ကိုတင်ဆက်ပေးပါမယ်ရှင်။စစ်တပ်ကဖွဲ့စည်းပုံနဲ့အညီလှုပ်ဆောင်တာဖြစ်တဲ့ဆိုတဲ့အာဏာသိမ်းယူမှုဟာ2008ဖွဲ့စည်းပုံအရအသက်ဝင်ခဲ့တဲ့မဆိုးမပို့ဒီမိုကရေစီကိုလုံးဝချုပ်ငြိမ်းစေတယ်လို့လူတိုင်းလူလူကယူဆနေကြပါတယ်။ဒီအခြေအနေကနေဒီမိုကရေစီလမ်းကြောင်းစီကိုပြန်ပြီးတော့တက်လှမ်းနိုင်ဖို့ဘာရီလိုအပ်ပါသလဲ။ဘလူနီလန်းတွေရှိနေပါတည်းဒီနီလန်းနေတဲ့မှာမှလက်နဲ့ကင်လန်းစင်ကရောဘလောက်အေးပါပါတည်းရှင်တန်လှူရှားနေစေနိုင်ငံရေးသမားတွေဖြစ်တဲ့ပြည်သူပါတီခေါင်းဆောင်ဦးကိုကိုကြီး NUG နိုင်ငံရေးဝန်ကြီးဒေါ်စင်မောင်နဲ့ KNU တူရီမှုဖဒူစောတာတို့မှုတို့နဲ့ဦးကျော်စံတာဆွေးနွေးသုံးသပ်ထားတဲ့ဆွေးနွေးပွဲကနေကောက်နှုတ်ပြီးတော့တင်ပြပေးခြင်းပါတယ်ရှင်ဟုတ်ကဲ့အားလုံးသူကျေးဇူးတင်ပါတယ်ကိုကိုကြီးမဆင်မာဖဒူတာတို့မှုကျွန်တော်ဗီဒီယိုကိုအခုလိုဝင်ရောက်ဆွေးနွေးရတဲ့အတွက်ကြောင့်ဒါဟာမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတနည်းမြောက်နေပေါ်လေတနည်းမြောက်ကာလမှာအဲ့ဒီဟာကိုပြန်ပြောင်းသုံးဆက်တဲ့ဆွေးနွေးပွဲဖြစ်သလိုဘယ်လိုအဖြေရှာကြမလဲခပောက်ဘယ်လိုလုပ်ကြမလဲဆက်ဆက်ပြီးတော့ဘယ်လိုဖြစ်လာနိုင်လဲစသဖြင့်ကျွန်တော်ဆွေးနွေးရမှာဖြစ်ပါတယ်ဆိုတော့ပထမဆုံးကျွန်တော်မေးသင့်တဲ့ချင်တဲ့မေးခွန်းတစ်ခုကပါလဲဆိုတော့စစ်တပ်ကအာဏာသိမ်းတယ်သူကတော့justify လုပ်တယ်ဟာသူတို့ကဖွဲ့စည်းပုံဥပဒေနဲ့အညီလုပ်တယ်ဒါသူတို့လုပ်လို့တိုင်းပြည်ကိုကောက်အောင်လုပ်ဖို့အတွက်ဖြစ်တယ်ဒီမိုကရေစီလမ်းကြောင်းကိုအမှန်ဖြစ်အောင်တက်မှတ်ပေးဖို့လုပ်တယ်ဆိုပြီးအကြောင်းမျိုးမျိုးပြပါတယ်ဆိုတော့လူတိုင်းကလက်မခံကြတာတွေးရပါတယ်ဆိုတော့သူတို့ပြောတဲ့ justification မှာလက်ခံနိုင်တဲ့အစိပ်ပိုင်းတစုံတရာရှိရလို့များထင်ကြပါလားအဲ့ဒါကိုကျွန်တော်နည်းနည်းလေးအကောင်းမြင်ဖို့ကြိုးစားပြီးကြည့်ကြမယ်ဆိုရင်ဘယ်လိုမြင်ရမလဲခင်ဗျာကိုကိုကြီးစဆွေးနွေးပါလားခင်ဗျာတကယ်ဟုတ်အရင်ဆုံးကတော့အရင်ဆုံးကတော့စပြောရင်ကျွန်တော်တို့တစ်ချောင်းလုံးပြောလာတာကဖွဲ့စည်းပုံခြေခံဥပဒေအကျက်တဲဆိုတာကိုကျွန်တော်တို့တောက်လျှောက်ပြောလာခဲ့ပဲပေါ့လေဆိုတော့ကျွန်တော်တို့ဆိုရင်2005ပြန်လွတ်လာပြီးညောင်နှစ်ပင်ညီလာခံလုပ်ခဲ့တဲ့ကဒီတစ်ဖက်သက်ရေးဆွဲနေတဲ့ဟာကိုတောက်လျှောက်ဝေဖန်ထောက်ပြတဲ့အတွက်ကြောင့်ပဲကျွန်တော်တို့ဒါ65နှစ်နဲ့6လပေါ့နော်ဒါထောင်ချခံခဲ့ရတယ်အဲ့တော့အဲ့ဒီကနေပြီးတော့ရုတ်တိုက်ဆွဲသွားလိုက်တဲ့ကိစ္စကဒီဖွဲ့စည်းပုံခြေခံဥပဒေဆိုတာတကယ်ကတော့ဟိုအုပ်ချုပ်သူနဲ့ပြည်သူတွေနဲ့နောက်တကဒီအာဏာခွဲဝင်မှုဒီအာဏာသုံးရပ်ခွဲဝင်မှုအစရှိတာတွေကိုဟိုသဘောတူညီချက်ဖြစ်တဲ့တကယ် political pact ဖြစ်တဲ့သို့တော့သူက political pact မဖြစ်ဘဲနဲ့ဒီဖွဲ့စည်းပုံကိုဟိုကျင့်သုံးလာတဲ့အခါကျတော့ပထမ5နှစ်မှာကတည်းကလွှတ်တော်နဲ့အစိုးရနဲ့ပုတ်တိုင်မှုထိတွေ့မှုတွေဖြစ်ခဲ့နောက်5နှစ်မှာလည်းတခါဆက်ပြီးတော့ကျွန်တော်တို့ဟိုအရက်ဖက်စစ်ပြတနာလည်းဆက်ပြီးကြုံရတော့ဒီဖွဲ့စည်းပုံကို၌ကနိုင်ငံရဲ့ပြဿနာတွေကိုမဖြေရှင်းနိုင်တဲ့အဆုံးမှာနောက်ဆုံးအခုလိုမျိုးဒါစစ်တပ်ကအာဏာသိမ်းတယ်သူဘက်ကဒါကိုဖွဲ့စည်းပုံရအာဏာထိန်းတယ်လို့ပြောပြင်မဲ့လို့ဒါဒီဖွဲ့စည်းပုံရဲ့အားနည်းချက်ခြွေရင်းချက်တွေကြောင့်ဒီအခြေအနေကိုရောက်လာခဲ့တယ်လို့ဒါကျွန်တော်တို့မြင်ပါတယ်ဒါတော့ဟိုပထမအဆင့်ပေါ့လေဒါကျွန်တော်စပြီးဆွေးနွေးချင်ပါတယ်ဟုတ်ကဲ့အဲ့တော့ဖွဲ့စည်းပုံဟာအင်တလုံးဆောက်တဲ့နေရာမှာ foundation ချလို့ပဲပေါ့ခင်ဗျာ foundation မကောင်းရင်တော့အင်ဟာတရှိမခံနိုင်ဘူးထိုကပြက်ဒီကပြက်ယူရင်းပြက်စီလာမယ်ဆိုတော့တိုင်းပြည်ဟာလည်းပဲဖွဲ့စည်းပုံမှာအများကြီးမူတည်ပါတယ်ဆိုတော့အခုမဆင်မာတို့ကဒီဖွဲ့စည်းပုံများရွေးကောက်တင်မြှောက်ခြင်းခံရတဲ့လွတ်တော်ပုံစံတွေဖြစ်လာကြတယ်အဲ့ဒီခါမှာသူတို့ကဒီအပြစ်ရှာတာကတော့ဖွဲ့စည်းပုံတော့မထိုးပြဘူးဒါပေမဲ့အဲ့ဒီဖွဲ့စည်းပုံများလောက်တဲ့ရွေးကောက်ပွဲမှာဘာမှမလုပ်တဲ့ဆိုပြီးတော့သူတို့ပြောလာတာဖြစ်ပါတယ်ဆိုဒီကိစ္စနဲ့ပတ်သက်ပြီးဇင်မာနဲ့ဆွေးနွေးပါအဲ့ဒီကဘယ်လိုပြန်ပြောလို့ပါလဲသူတို့ရဲ့အကြောင်းပြချက်ကအအဓိကတော့လေဒီရွေးကောက်ပွဲမှာမတမာမှုဖြစ်တယ်ဆိုလို့ရှိရင်လည်းပဲတစ်ချက်ပြန်ကြည့်မယ်ဆိုလို့ရှိရင်တော့ပေါ့နော်ကျွန်တော်တို့ဝင်ရောက်ရှင်ပြန်ခဲ့တဲ့ရွေးကောက်ပွဲရဲ့ပေးထားချက်တွေပေါ့နော်ဒီပေးထားချက်တွေအကုန်လုံးကကျွန်တော်တို့စိတ်ကြိုက်လုပ်ခဲ့တဲ့ပေးထားချက်တွေရောမဟုတ်ဘူးရှင်ဒါ2008ဖွဲ့စည်းပုံစရေးဆွဲတာရောเนาะဒီရွေးကောက်ပွဲဥပဒေပြဋ္ဌာန်းတာတွေရောအကုန်လုံးကပြောရလို့ရှင်တော့ဒါတက်မတော်ကပဲနိုင်ငံရေးဥဆောင်မှုခန်းခံတာမှာပါရမယ်ဆိုတဲ့ foundation ပေါ့အခြေခံစဉ်းစားချက်เนาะဒီစဉ်းစားချက်ပေါ်မှာအခြေခံပြီးတော့ပဲဒီမသားလောက်လို့ပြောရမယ်ဖွဲ့စည်းပုံအခြေခံဥပဒေပြီးရင်သူနဲ့ကိုက်ညီမဲ့အဲရွေးကောက်ပွဲဆိုင်ရာဥပဒေညှိဥပဒေလို့သူတို့စိတ်ကြိုက်ရေးဆွဲထားခဲ့တာဖြစ်တယ်ပေါ့เนาะဆိုတော့အဲ့ဒီစိတ်ကြိုက်ရေးဆွဲထားခဲ့တဲ့ပေးထားချက်တဲမှာပဲကျမတို့ကဝင်ရောက်ရှင်ပြန်ရတာဖြစ်တယ်ပေါ့เนาะဒါတိတ်ချက်ပေါ့ဆိုတော့ဒီကိုဝင်ရောက်ရှင်ပြန်တဲ့ခါမှာ2015တော့ကလည်းအဲနိုင်ခဲ့တယ်ဆိုတော့ရွေးကောက်ပွဲတွေကိုအခု2020ပေါ့နော်2020မှာလည်းပဲဒီအတိုင်းပဲကိုဗစ်ကာလဖြစ်နေတဲ့အတိုင်းအောင်ဒါပြည်သူလူထုကဘယ်လောက်ထိပေါ့နော်
ဟိုရွေးကောက်ပွဲအပေါ်မှာအထူးအဖြစ်တော့သူတို့ပေါ့နော်အရင်ရင်ရှိခဲ့တဲ့ဘဝအခြေအနေတွေကိုပြန်မသွားကျင်တော့ဘူးနောက်ပြန်လှည့်တာမျိုးမဖြစ်ကျင်တော့ဘူးဒါကြောင့်မို့လို့ဟိုကိုဗစ်ဖြစ်နေစေကာလမှာကိုပဲကျွန်တော်တို့တော့မှတအားအောင်နိုင်ရေးတို့ဘာလို့ဆိုလို့ရှိရင်ဒါရန်ကုန်မှာဆိုလို့ရှိရင်ပြည်ပြောပါပေါ့နော်လုတ်ခဲ့ရတာမဟုတ်ဘူးတကယ်တကယ်ကြတော့ဒါ online ကနေပြီးတော့ကျွန်တော်တို့လုတ်ခဲ့ရရှိတယ်နောက်ပြီးတော့ဒီ covid ဆိုင်ရာကန့်သက်ချက်တွေနဲ့ဆောင်ရွက်ခဲ့ရတာရှိတယ်ပေါ့နော်ဒီရွေးကောက်ပွဲဆိုလို့ရှိရင်လည်းဒီ covid နဲ့ကန့်ညီတဲ့ campaign မျိုးပဲလုပ်ရမယ်ဆိုတော့ rules အသစ်တွေလည်းထုတ်ပြန်ခဲ့တာရှိတယ်အဲ့တော့ဒီကြားထဲကပဲကျွန်တော်တို့ကပြောရမယ်ဆိုလို့ရှိရင် online ရေးကိုလုတ်ခဲ့တယ်ဆိုတော့တစ်ဖက်ကလည်းပဲပြန်ကြည့်မယ်ဆိုလို့ရှိရင်ပြည်သူလူထုကဒီကြားထဲကမဲပေးတဲ့နှုန်းနဲ့မဲပေးလို့ရတဲ့စိတ်ဆန္ဒကိုကြည့်မယ်ဆိုလို့ရှိရင်ပြည်သူလူထုရဲ့ဟောပေါ့နော်ဒီသဘောထားယက်တီချက်နဲ့ရွေးကောက်ပွဲရှားလက်တွေဟာမကွာဘူးလို့ကျွန်တော်တို့ပြောလို့ရတယ်။နောက်တစ်ဖက်မှာလည်းပဲဒီလုံးအတိုင်းအတာနဲ့ရွေးကောက်ပွဲစောင့်ကြည့်လေ့လာတဲ့သူတွေနိုင်ငံတကာစောင့်ကြည့်လေ့လာတဲ့အဖွဲ့အစည်းတွေရဲ့ထုတ်ပြန်ချက်အရဆိုလို့ရှိရင်လည်းပဲဒါရွေးကောက်ပွဲတွေကတော့တရားရဂိုင်းလုံး free and fair ဖြစ်တယ်ဆိုတော့ဘယ်ရွေးကောက်ပွဲမှာမှတော့မရှိပါဘူး။ဒါကြောင့်မို့လို့ပဲခုနပြောတဲ့ရွေးကောက်ပွဲဆိုင်ရာ complaint mechanism တွေထားပေးထားတာဖြစ်တယ်ပေါ့နော်။ဒါတစ်ခုချင်းစီမှာ case တွေမှာတိုင်ကြားလို့ရတယ်ရွေးကောက်ပွဲဆိုင်ရာဥပဒေအရ။အဲတကယ်၍ထားပါတော့ဟိုကျမမြို့နယ်မှာဟိုပဲမဲယုံတစ်ခုမှဖြစ်တယ်ဆိုရင်ဒီမဲယုံနဲ့ပတ်သက်တဲ့ case ကိုကျွန်တော်တို့မြို့နယ်ကနေအစဉ်အဆက်ပဲရင်ဆိုင်ဖို့လို့ legal mechanism လည်းပေးထားပြီးသားဖြစ်တယ်ပေါ့နော်ဆိုတော့အခုဟာကြီးကကြတော့တပြီလုံးအတိုင်းအတာကြီးနဲ့အာနာသိမ့်လိုက်ရအောင်အောင်ဒါရွေးကောက်ပွဲမှာပေါ့နော်မှားယွင်းမှုတွေရှိနေတာမဟုတ်ဘဲနဲ့ဒါကတော့အခုချိန်ကြီးလည်းမပြနိုင်ပါဘူးအခုချိန်ကြီးလည်းဒီအကြောင်းပြချက်ပေါ့နော်အာနာသိမ့်ရတဲ့အကြောင်းပြချက်ကရွေးကောက်ပွဲမှာမတရားလုပ်ခဲ့လို့လိန်ညာခဲ့လို့ပေါ့နော်အတင်းအဓမ္မပေါ့နော်ဒီလုပ်ခဲ့တဲ့ပုံစံမျိုးနဲ့ကြောင့်မလို့အာဏာသိမ်းရတယ်ဆိုရဲရည်ရွယ်ချက်ပေါ့နော်အကြောင်းပြချက်ကိုအခုချိန်ဒီ evidence မပြနိုင်သေးဘူးပြနိုင်နေတာကတော့ဘာလဲဆိုတဲ့ခါကျတော့အတင်းအားမှအခုမြို့နယ်ကော်မရှင်တွေတိုင်းကော်မရှင်တွေကိုသူတို့မှားယွင်းစွာလုပ်ခဲ့ပါတယ်ဆိုပြီးတော့အတင်းဖိအားပေးနေတဲ့ဖိအားပေးမှုတွေကိုကျွန်တော်တို့ကြားနေတာဒါကဘာလဲဆိုတဲ့ခါကျတော့သူတို့အာဏာသိမ်းရတဲ့အကြောင်းပြချက်တစ်ခုဖြစ်တဲ့အဲဘောရွေးကောက်ပွဲမှာ fraud ဖြစ်လို့ပေါ့နော်မတရားမှုဖြစ်လို့ဆိုတဲ့ဟာက legal point of view ပေါ့နော် practical point of view ပေါ့မှားယွင်းနေတယ်မဟုတ်ဘူးလို့ပဲကျွန်တော်အနေနဲ့ပြောချင်ပါဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါတော့မှုရောတကယ်တော့လက်လက်ကင်တော်လှန်ရေးဆင်နွှဲလာရတာကြာပြီဒါပေမဲ့2008ဖွဲ့စည်းပုံဥပဒေစပြီးတော့ဒီရွေးကောက်ပွဲလုပ်ပြီးတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပထမတက်တန်းဘာညာအောင်မြင်လာတဲ့ကာလနဲ့အခုအနာစင်းလိုက်ပြီးတဲ့ကာလမှာဆရာတို့ဘက်ကတုံ့ပြန်မှုကလုံးဝပြောင်းလဲသွားတယ်လို့ပြောရပါလိမ့်မယ်ဆိုတော့အဲ့ဒီ2008နဲ့အလုပ်ဖြစ်နေတဲ့ကာလလို့ပြောရမယ်အဲ့ဒီဆိုရင်ပထမဆက်တန်းကာလမှာဆရာတော်မူရဘက်ကဒီဖွဲ့စည်းပုံအတိုင်းဆက်လက်ပြီးတော့အလုပ်ဖြစ်လိမ့်မယ်တကယ်ပဲအောင်မြင်မှုရလာလိမ့်မယ်လို့ပြောလင်းချက်ထားခဲ့ပါသလားအဲ့ဒီမှာဟောပထမတစ်ခုကတော့လေကျွန်တော်တင်ပြလိုတာကဖွဲ့စည်းပုံတစ်ခုရှိတယ်ဆိုတာကဘာမှမရှိတာတဲ့စာရင်ပေါ့နော်ဒါကတော့ ground rule တစ်ခုတော့ရတာပေါ့အဲ့တော့ဒုတိယချက်ကတော့ဒီဖွဲ့စည်းပုံကခုနဟိုအရှိကဆရာမတို့ဆရာတို့ပြောသွားသလိုပဲပေါ့နော်သူကအစုဖွဲ့စည်းပုံကိုနိုင်ကွာအားနည်းချက်ရှိတယ်အဲ့ဒီအားနည်းချက်ကလည်းဗာလဲဆိုရင်တက်တဲ့အစိုးရတိုင်းကအဲ့ဒီအားနည်းချက်ကိုကင်ပြီးတော့သူတို့အားသာချက်အောင်ဖြစ်အောင်လုပ်နိုင်တဲ့ဟာကဒီဖွဲ့စည်းပုံခြေကောင်းဥပဒေအဓိကအားနည်းချက်ပဲအဲ့တော့ဒီထဲကပို့ပြီးအရေးကြီးတာကစစ်တပ်ကလည်းတောက်လျှောက်တစ်ဖက်လုံးသူက25ရက်ကတုန်းကင်ထားမယ်ဆိုတဲ့အချက်ကလည်းရှိနေတာပေါ့နော်အဲ့တော့ဒါပေမဲ့ကျွန်တော်တို့မြင်တာကကျွန်တော်တို့ဒီ NCA အရကျွန်တော်တို့ဟိုသူတို့ရဲ့အမြင်တွေကိုတွေ့ရတာတော့ဒီဒါကိုပြင်ကိုပြင်မယ်ဆိုတဲ့အခြေခံတစ်ခုကိုကျွန်တော်တို့ကခြင်ထားတဲ့ခါကျတော့ဒါကိုဒီပြင်လို့ရမယ်ဆိုတဲ့အခြေခံကြောင့်ကျွန်တော်တို့ကလည်းဒီ NCA လမ်းကြောင်းကနေတစင်ပြင်ဖို့ကြိုးစားမယ်ပြင်ပြီးတော့เนาะကျွန်တော်တို့ဒီနိုင်ငံကိုဖြည်းဖြည်းဟိုယုံကြည်မှုတည်ဆောက်ရင်းနဲ့ဟို reconciliation ပေါ့နော်ဒီအပြန်လဲတင်မြရေးအမျိုးသားပြန်လဲတင်မြလမ်းကြောင်းကိုသွားကြမယ်ဆိုရင်တော့ဖြစ်နိုင်တယ်ဆိုတဲ့ဟာကကျွန်တော်တို့အဲ့ဒီမျှော်လင့်ချက်နဲ့ကျွန်တော်တို့လုပ်ခဲ့ကြတာပေါ့နော်ဒါပေမဲ့အမှန်တကယ်ကျတော့ဒီလိုမျှော်လင့်ခဲ့တဲ့ဟာကခုနပြောသလိုပဲဒီသူတို့ရဲ့အကြောင်းပြချက်ကတော့ဒီရွေးကောက်ပွဲရမယ်မသွားမှုပေါ့နော်ဒါပေမဲ့အမှန်တကယ်ကတော့ဟိုဘယ်ရွေးကောက်ပွဲမှာတော့ဒီလို complaint ကတော့အနေနဲ့များရှိကြတာပဲအဲ့တော့ဒီအခြေခံပေါ်ပေါ်မူတည်ပြီးတော့သူပေးရချက်ထဲကပဲဖြေရှင်းရမှာပဲဖြစ်တယ်အဲ့တော့ကျွန်တော်တို့လည်းဒီအဲ့ဒီအခြေခံကိုထောက်ပြပြီးတော့ဒီ January 29ရက်နေ့မှာဆိုရင်ကျွန်တော်တို့ statement ထုတ်ပြီးတော့ဒီဟာကိုသူပေးရချက်ထဲဘောင်တရားတွေဖြေရှင်းကြပါရှိထားတဲ့လမ်းကြောင်းကိုထိန်းပြီးတော့ဒီနိုင်ငံကိုရှေ့ဆက်သွားနိုင်အောင်ဆိုတဲ့ဟာမျိုးလည်းကျွန်တော်တို့သဘောထားပေးခဲ့ပြီးဖြစ်ပါတယ်ဒါအောင်ပြောရမယ်ဆိုတော့ဘာပဲဖြစ်ဖြစ်အာနာတော့သိမ်းပလိုက်တဲ့ခါကျတော့လည်း
Anak tinggal haji udah belum, kau milu ya ubi, elah jauh. Anak tinggal apa dah sora, tu demokrasi kau tahu melu pion ini juga. Anak tinggal udah kau milu bagus lo, okay. Okay. Amak as time bagi, jadi nama jangan memian bule si haji, sama bi jamu ni bang kunci saya lihat agak pegu apa dia. Di zaman susu kah time pion macam, di zaman mian orang itu dengan sekarang dia pun yang macam, baju jenis itu begini. มีรู้ว่าจะตําหรอตะคูลงเลยเว้ยยาจําไม่ออกนะไม่เป็ดตัวพี่จําพี่พัดเสร็จลงไม่ได้หรอกครับเปล่าว่ะแล้วทีนี้สกามิวก็ตะวินพี่รอพี่เป็นแมลิสรินเนาะอะกังซุงพอแต่แม้แหละไอ้หาမျိုးก็ขึ้นနိုင်บ่มล่ะกูก็ยี้อเมียนก็เปล่าว่ะไอ้เนาะตรุอังกฤษหรอก็เปล่าล่ะ do they understand the language ตัวเจ้าอะไรမျိုးนี่อุปมาเช่นမြန်မာနိုင်ငံမှာအိန္ဒိယနိုင်ငံမှာမဟာတ္မဂန္ဓီ Nunine sanjian sana jaga le, banyak lelaki dua dah. Jangan pernah ni luka le. Aku ni ya, sura ini sura dunia le, sura bermain mana lalu luka lor, bermain mana meyara, lalu lalu itu tak ada sama macam ni. Sura group dia orang kisah, justice transition, justice good nala itu apa orang, lupa kisah buku ni belu ni malah sana, lanjut saya juga. So tanya tapa aku naik ke tuah di amine, kau lain robot dia, sahaja di cipi lor, di luar hal lain, di luar soft lain sura niu. ตัวโหลูတွေကိုတွေ့ပြီးတော့ဒီနိုင်ငံရေးကိုသူ့အဓိကကသူ့ professional ကိုမဟုတ်ဘူးအဲ့စစ်သားကသူ့professional ဖြစ်တဲ့စီရေးကိစ္စမှာတေးတာတော့ပေါ့ကျွန်တော်တို့ဘယ်လောက်ပဲစာဥတွေဖတ်တယ်နေလာတယ်တော်တော်သူတို့ကပို့ပြီးတော့ကြွမ်းကျင်အောင်ကြွမ်းကျင်နေမယ်တိုးတိုးနိုင်ငံရေးကသူ့professional မဟုတ်တဲ့ကိစ္စကိုဝင်လုံနေတဲ့အခါကျတော့နိုင်ငံရေးသမားလူမစင်စားတတ်တဲ့ပြဿနာနောက်တစ်ခုကဒီဟိုလူလူအမြင်သဘော
Sava and Ezuba, Janorugo, but do the other talk and Eva, we saw our Muri, eh? And you report in a low low region, no, Truga, who Bagri, a chain, you know, Genguani, Mabe. Todo, Janoru, a good deal, not on Nasset, not on Nasset, nay, yet, Detanata Kua Palace, or a Yatta Piti, the Simuri, Miara, Imitan or City Kago Gone. The chain Emma Detanaga, Nanga Yiva, the other Lukitwa. ဆိုတော့အခုမှကျွန်တော်တို့ဒါပြည်တွင်းမှာနေတဲ့လူတွေဆိုရင်နိုင်ငံရေးစကားမပြောရအောင်ပြက်လာကိုယ့်ယူဆတောင်ကိုမပြောရအောင်ပြက်လာဆိုတော့ကျွန်တော်တို့ကစစ်တပ်နဲ့ဘာအကျိုးစီးပွားမှလည်းမပတ်သက်ခဲ့ဘူးဟဲ့လားဘာမှလည်းမလုပ်ခဲ့ဘူးတို့တော့ကျွန်တော်တို့ကဒီနိုင်ငံရဲ့ထွက်ပေါက်အတွက်ကိုကိုယ့်ရဲ့ယူဆပြောရင်တောင်မှဟဲ့လားဒီအဆိုးဝါးဆုံးဖြစ်လာတာကဆိုရှယ်ပန်နစ်မန့်ဆိုတ
ီးတယ်အားလုံး silent ဖြစ်နေတယ်ဘာသူမှအသံမထွက်ရတော့ဘူးမပြောရတော့ဘူးအဲ့ဒါ immediate အန္တရာယ်ကြီးတယ်ကျွန်တော်ပြောတာဟိုလူတွေမတူလို့ရတယ်သဘောထားကွဲလွဲလို့ရတယ်နိုင်ငံရေးအတိုက်အဝိုင်းကိုအတိုက်အဝန်းကိုဖျက်ဆီးပစ်တဲ့ဟာကစစ်တပ်ကလည်းဖျက်ဆီးတယ်သူဖျက်ဆီးတာကသူနဲ့မတူတဲ့သူကိုဖမ်းတယ်ဆီးတယ်အဲ့တော့သို့တော့စစ်တပ်ကဖမ်းဆီးနှိပ်စက်လိုက်ရင်ကျွန်တော်တို့ဟိုအရစကားပြောရင်နိုင်ငံရေးရိုးတက်တယ်နိုင်ငံရေးရပြောရရင်ဟိုတိတ်ခါထပ်ပေးတယ်လို့ပဲစစ်တပ်ကအပန်းခံရရင်ဒါကျွန်တော်တို့လည်းတလျှောက်လုံးကျွန်တော်ထောင်ထဲမှာ16နှစ်ကျော်နှစ်20နေခဲ့တဲ့အခါကျတော့ rooted သို့တော့နိုင်ငံရေးအတိုင်းဝိုင်းထဲမှာနိုင်ငံရေးအသေးတဲ့ကိစ္စကြတော့ကျွန်တော်တို့ကပြောရရင်ကျွန်တော်တို့ကအပန်းခံရတာအရိုက်ခံရတာတဲ့နားတယ်နိုင်ငံရေးသမားမှာအဲ့တော့ကျွန်တော်တို့ကပြောတာ justice ကိုပြောရင် democracy တွေ freedom of speech တွေတံမိုးထားဖို့လိုတယ်နားလည်ဖို့လိုတယ်ဆိုတော့အဲ့လိုမျိုးမဟုတ်ပဲနဲ့ဒါဟိုပြောရင်ဒါကျွန်တော်တစ်ခါထုတ်ပြောဖို့ပါလေ။အဲ့တော့ကျွန်တော်ကချင်းချောက်တာတွေမရိုင်မမရိုင်စော်ကားတာတွေဟိုဖြစ်နေတဲ့ဟာကဒါကဘာလဲဆိုတော့နှုတ်ပိတ်တာပေါ့။နိုင်ငံရေးစကားပြောခွင့်မရအောင်ကိုနှုတ်ပိတ်တာအဲ့ဒီယဉ်ကျေးမှုကတော့တန်းပြတွေအင်မတန်အန္တရာယ်ကြီးတယ်။ဟိုကျွန်တော်တို့ကစစ်တပ်ကနိုင်ငံရေးသမားနှိပ်ကွတ်တာလည်းခံရတယ်ဆိုတော့အဲ့ဒီဟာက justice ကိုအကြီးအကျယ်ထိခိုက်တာဖြစ်စီတာ။ဒါကြောင့်မလို့ကျွန်တော်တို့နိုင်ငံရေးထွက်ပေါက်ကိုပြန်သွားမယ်ဆိုရင်ဒါကျွန်တော်တို့ဆိုရင်ပြည်တွင်းမှာနေတာဟိုင်းလေကျွန်တော်တို့အချိန်ပြည့်ခံရမှာပဲအဲ့ဒါဒီကြားထဲမှာဟိုဖောင်းတိုင်းနေရာလဲဘာမှမသိဘူးဆိုတော့လက်လူစပယ်ဖြစ်နေတဲ့ဟာတွေကပြည်တွင်းမှာနိုင်ငံရေးဟိုအဝန်းဝိုင်းပေါ်နိုင်ငံရေးအဖွဲ့အစည်းပေါ် community ကိုဟိုရှင်းတန်ခွင့်မပေးအောင်လုပ်နေတဲ့ဟာကကျွန်တော်တို့နိုင်ငံရေးထွက်ပေါက်ရဖို့အတွက်အင်ပတန်ခဲရင်လေလို့ကျွန်တော်ကတော့ပြောချင်ပါတော့ဟုတ်ကဲ့ကိုကြီးပြောတာနဲ့ဆက်စပ်ပြီးဒူရီဝေဘန်ကကျွန်တော်မီဒီယာနဲ့တိုက်ခံရတာပါပဲ။အရင်ကပြောရတာစကားလေးတစ်ခုမှလည်းဟာဘယ်ဘက်ကိုပါတယ်ဘာညာကျွန်တော်မီဒီယာသမားဟာလည်းပဲအများကဝေဘန်ဆက်စပ်ခံရတဲ့မှာထိတ်ဆုံးကပါတယ်အမှုခံရတဲ့ပါတို့ထင်ပါတယ်။အဲနောက်တစ်ခုကသောသောကိစ္စအိနိုင်ငံရေးဒီ transitional justice ကို
through knowledge of our convince him zima ang chan pe ba ang thoro lut ja mai lo thoro lak khan chin tong la na ni la mya chi yin paw le okay so ro le jamaro pi twin ma taya mya ta mu lo pyo lo shin yin do ho pyo ya mai so yin di bo no taya yi snit ko dai ko wa jamaro reform ma lut kha ya bo no lut khwin le ma ya bo to khwin thi khwin le ma ya ga u bo no pyo wa lo shin pe tha cha 2008အောင်မလဲပဲဒီတိုင်းပဲအဲခုနပြောသလိုမျိုးပေါ့တက်ဖက်ကတရားရုံးရှိမယ်ရက်ဖက်တရားရုံးရှိမယ်ပေါ့နော်ဒီတက်ဖက်တရားရုံးရက်ဖက်တရားရုံးနေဆိုတာကလည်းပဲသူဒီ bureaucrat mechanism မှာတိဆောက်ထားခဲ့တာကကျွန်တော် reform လုပ်ဖို့ကြိုးစားတာ jury system တွေပြောင်းလဲဖို့ကြိုးစားတာအစားမရနိုင်အောင်ဖြစ်ခဲ့လောက်ပေါ့နော်ဒီပြောပါလို့ရှင်တော့ဟို2008အောင်မှာကျွန်တော်ရွေးကောက်ပွဲနဲ့သွားခဲ့တဲ့တိုင်အောင်လည်းပဲပေါ့နော်ပြည်သူလူထုရွေးကောက်တင်မြှောက်ထားတဲ့ဒီ85ရာခိုင်နှုန်းအရသားတွေကဟုတ်ကြတော့ပြောလို့ဆိုလို့ရပါမယ်ခုနပြောသလိုမျိုးပဲဒီရွေးကောက်တင်မြှောက်ခံထားတဲ့အစိုးဟိုအုပ်ချုပ်ရေးပိုင်းနဲ့ဥပဒေပြည်ပိုင်းပြောလို့ဆိုလို့ရတယ်လို့ပဲ untouchable ဖြစ်နေတဲ့ mechanism ကရှိကိုရှိနေတယ်ပေါ့နော် institution ကရှိနေအဲ့ဒီ institution နဲ့မှာတရားရေးလဲအပေါင်ဖြစ်ခဲ့နော်ဆိုတော့ဒီတရားရေးအောက်ကနေပဲကျမတို့ကတရားမျှတမှုကိုရှာလို့ရတော့မရနိုင်ဘူးအဲ့တော့မလို့ခုနပြောသလိုပေါ့နော်ဒီနားလိုက်အောင်ဆိုတော့ခုနပြောပြောသလိုမျိုးပဲနားမလည်လို့မဟုတ်သိတယ်ကျမတို့တောက်လျှောက်ငင်းချင်းညီလာခံတွေမှာလည်းဟိုဆွေးနွေးခဲ့တာတွေအများကြီးရှိတယ်။မသိလို့မဟုတ်ဘူး။တည်တည်နဲ့ဟိုပိတ်ပြီးတော့ဟိုအချိန်ဆွဲပြီးတော့ညင်းနေခုံနေတဲ့တွေ့ကြုံတွေလည်းကျမတို့မှာမနှဲတော့ဘူးပေါ့နော်။ဆိုတော့ပြောရမယ်ဆိုလို့ရှိရင် तू ဘာကိုနားလဲလဲဆိုရင် तू နားလဲတဲ့အဲကျမကတော့လေအခုပြည်သူလူထုတုံ့ပြန်နေတာဒါပဲလို့ကျမမြင်တယ်ပေါ့နော်။ခုနပြောသလိုပေါ့။မတို့စကားပြောလို့မရတော့ဘူး။ dialogue နဲ့မရတော့ဘူး။ငင်းချင်းချင်းဆန္ဒပြလို့မရတော့ဘူး။တို့ပြောမယ်။တို့နားလဲတဲ့ဘာသာစကားကကြီးစံမယ်။တနက်ပဲအကျန်းခတ်တဲ့သူချင်းချင်းဟိုဟာဖြစ်တယ်ပေါ့နော်ဆိုလိုတာဒီဒီဟာတစ်ခုပဲကြံတော့တယ်ပြည်သူကိုခုနပြောသလိုခုနလိုမျိုးဟိုနော်အခြေအနေမျိုးကြောင့်ကော်နာကိုပို့လိုက်တာသူကပြည်သူလူလူကိုပေါ့နော်ညင်းချင်းဆိုဆန္ဒပြနေတဲ့သူတွေ fashion level ဖြစ်တဲ့ဆန္ဒပြနေတဲ့သူတွေနော် CDM လောက်တယ်နှစ်သိန်းကျော်တယ်စသဖြင့်ပေါ့နော်ညင်းချင်းဆိုအနေနဲ့လောက်ခဲ့တာဆိုအဲ့ဒီပြည်သူလူလူကိုကော်နာကိုပို့လိုက်တာတစ်ဖက်ခုနကငါတို့ပြောနေတဲ့ဘာသာစကားကိုနားမလဲတော့အဲ့တော့မင်းတို့နားလိုက်တဲ့ဘာသာစကားနဲ့ပြောမယ်ဆိုပြီးတော့ခုနပြောတဲ့ self defense ကိုလက်နဲ့ကိုင်မယ်ဆိုတဲ့အနေအထားမျိုးဖြစ်သွားတာပဲဆိုတော့ဒီဘာသာစကားနဲ့တို့နားလည်မလားကျမတို့စောင့်ကြည့်အောင်ပါဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ yeah တို့က the only language they understand ဟာတော့ဒါဘာအကျံဖက်ပြီးတော့တုံ့ပြန်မှဖြစ်မယ်ဆိုတာလူတိုင်းလူတော်တော်များများစိတ်ထဲမှာအဲ့လိုဖြစ်နေကြပါတယ်ဒါပေမဲ့နှစ်ပေါင်းများစွာတော်လှန်ရေးလုပ်လာတဲ့ပုဂ္ဂိုလ်မေးရစီအဲ့တော့ဒီလက်နဲ့ကိုင်တော်လှန်ရေးနည်းနည်းဟာရောလုံအောင်အဖြေရောက် yes မှာလားသူတို့မဟုတ်ဒီဟာသူတို့စပွားပိုင်းကိုခေါ်လာနိုင်အောင်ဒါဘာပေါ့လေဒီပီရဲ့တမျိုးပေါ့လေအဲ့လိုဟာများဖြစ်နိုင်မလားသူတို့ဒီဟာနဲ့ဝဲပြနိုင်မယ်ထင်သလားဒါဆွေးနွေးဝဲခေါ်ဖို့အတွက် convince ဖြစ်ဖို့လုပ်ဖို့အတွက်သူတို့ပံ့ပိုးတဲ့ဒီပီရဲ့တခုပဲဖြစ်မလားလက်နက်ကင်တော်လှန်ရေးစုပြီးမှဆိုတာလည်းမေးရဖြစ်မယ်ထင်ပါတယ်ဘယ်လိုဆွေးနွေးပါခင်ဗျာစပြောရအောင်ကျွန်တော်တော့9မိနစ်လောက်ကြံပါတယ်ကျွန်တော်အဲ့ဒီဆေးလာလာလေးကိုကြည့်ပြီးတော့ဒီဆုံးချက်တော့နော်ပြောပါဟုတ်ကဲ့ဒီလိုပါဟိုသူတို့ရဲ့ attitude ပေါ့နော်စစ်တပ်ရဲ့ attitude ကဒီလူတွေကညှိနှိုင်းဆွေးနွေးတဲ့ကိစ္စကိုအယုံကြည်ရှိတဲ့လူတွေမဟုတ်ဘူးသူတို့ကအင်အားဒါလေအဓိကပေါ့နော်ဆိုတော့အဲ့တော့နောက်ဆုံးသူတို့ညှိနှိုင်းဆွေးနွေးပွဲကိုဘာကြောင့်2010တို့2015တို့ကလုပ်ခဲ့တယ်လဲဆိုတာကသူတို့မြင်တာကသူတို့နိုင်မယ်သူတို့ကျွန်တော်တို့အုပ်စည်းလို့ရမယ်လို့ယူဆပြီးတော့သူတို့လုပ်တဲ့အတွက်ကြောင့်ဒီဆွေးနွေးပွဲတွေဖြစ်လာတာဒါပေမဲ့လက်တွေ့မှာသူတို့လို့သလိုသူတို့လုံးလို့မရတဲ့ခါကျတော့ကဖြက်ကရက်တွေလောက်တော့နောက်ဆုံးအာနာသိနေတိဖြစ်တာပေါ့နော်။နောက်ပြောလို့တာကဒီလူတွေကသူတို့အတွက်ထွက်ပေါက်ရှိမယ်ဆိုရင်တော့လာလိမ့်မယ်။ဒါမှမဟုတ်သူတို့နိုင်မယ်ထင်တော့သူတို့လာလိမ့်မယ်။အဲ့ဒါကသူတို့ရဲ့ဟိုသဘောတဘာဝကအဲ့လိုဖြစ်တဲ့ခါကျတော့သူတို့လာနိုင်အောင်လုပ်ဖို့ဆိုတာကသူတို့အတွက်ထွက်ပေါက်တော့၎င်းသူတို့ကနေပြီးတော့မဖြစ်မနေလာရမဲ့ပုံစံတစ်ခုတော့၎င်းဆိုတဲ့ဟိုကိစ္စကိုဖန်တီးတဲ့နေရာမှာတော့ခုနသူတို့နားလည်တဲ့ language ကိုပေးတဲ့ဟာဒီဒါကသူတို့ကိုဟိုစပေါ့နော်ဒါပေမဲ့လက်နက်ကင်ဒီလန်တဲ့ကတော့မပြေလည်တော့ဘူးကျွန်တော်သိတယ်ဒါပေမဲ့သူတို့နားလည်တဲ့ language ကိုပြောလိုက်တာကဟာငါအာရာသိမ်းလိုက်တာမှားသွားပြီအဲ့တော့ငါဒီလိုဘယ်လိုလုပ်ရမလဲဆိုတဲ့နေရာမှာတော့ဒီထက်ဆန့်ကျင်ဘက်တခြားနီလန်းကိုပြန်ရှာပြီးတော့အားလုံးလက်ခံနိုင်တဲ့နီလန်းမျိုးကိုလည်းကျွန်တော်တို့ကပေးဖို့တော့လိုတာပေါ့နော်ဆိုတော့ပြောလိုတာကတော့အချုပ်အနေနဲ့ပြောရမယ်ဆိုတော့သူတို့နားလည်တဲ့ language ကိုခုလုပ်နေကြတာပဲအဲ့တော့သူတို့နားလည်တဲ့ language ကနေပြီးတော့နောက်ဆုံးငါလောက်တာမှားတယ်ဆိုတော့အနေထားမျိုးပုံစံတစ်ခုခုကိုကျွန်တော်တို့ဖြစ်အောင်ကျွန်တော်တို့ဝိုင်းပြီးတွန်းကြားဖို့လိုတဲ့အတွက်ကြောင့်ဒီနေ့ကျွန်တော်တို့နိုင်ငံတကာ sanction တွေလောက်တဲ့ကိစ္စတွေ
No, the Pidwinga, they were Ludugale, self defense, or Chigan, Pido, Pianbiro, Taiko, Winneke, Sari. So, Diharega, oh, did the through Nale language of Colo, why Bido, Narumachai Busu, Piajara, Babello. Okay. Then I, the Rulate Conf, Rusebio Miraginess, of Rubio Tema, the Temhawe, to get Pizubega yet the Ginette, say Bentia Popalame, Suyawa, the Philippines, from Marcos Letter Dunga. On relay, the Ramos rule of Chilaram, you, I don't know of Nolimi did the Lamia Manangama, Kaduru Chiru Hara. General, could I mean they would be Dabi me? Dine Pinde, Kesarima, through yet in our Pionti Moody go, Chigan, Bido, Pungan, the Mumio, Nedo, Chilan, I guess, or a little Pioche. Okay. So Raguna, Lenaga in Dolani, the Lenaga in Shamu, Tempedas of Shamu. When I will yell, say, my hala drew Sunuwe, Comet, Lanapoli, since you join Eggs and Bobby Okuri, you will let you off. Oh, Nangayima, Kaluya, Georgia. Oh, Nangay six and Damashi, Boo, Banyan, Georgia, no political wills, Rekis out, Georgia. So, Janoro, Joan, who contacts you of a chair led we got up on board. A chair dead, they chill out, we saw him, my chimney. To Dinilan at Walumiaro, Sunibu, Dure, Sure, a chain it cool daga, who General Biru Mayo, Nangaga Mayo, the do chain in Yoshia. Hello, the context people. A chain a chet led to you, Pandi daga, bind a pine. Hello, who Nanga is seed and apala, you know, bonus yarrow of him, Tada General. Hello, who now to Kugado, sit down at the Luga, or General Rule, the Buddha, don't then lead Nepo, no time, Nanga, you the Machada, the Kataro. Do be that is an old lady on Kangejaya. So, would him at the Muile, Neshine Kisarile, and Yashi de Lucanoro Miene. Hello, the Pegajaro, Sitaga, who did I know Lumia Usra, did it? Pilu Leve, Shesachet, Anatine Chema, Anatine, Dodo, Luduye, the home, a shame of Hongu, Santin Lumayara, the John, partisan, the Mugusi, Lupiva, Mesigusi, Wise Nick, for some Piva Mesuraga, Tua. Nayanaga Laya lepchet, Ludu, Lula, who lepchet the Kataro, Ari Achiniga, Pandi like the Kama, Ari Lanyongu, to Shangwe Lumayalu, to a Lekan Layar. Hello, a good leve, Tanoru, who chose any other, Aloha. A pionle with people to La Con Ari or Pichamave, La Dasono Sonsage, Piduri, Lumeri, Aloye, Pisam Muria, the a pionle people to a car or Pijabo, a yen needy, Con Ari Pilama, Pijare. Dodo, Gunaga, Alacanoru, who led to Bagati, Nanga Ye, Apoma, a Pietopu Kisagaro, Janoru, who Lemabu, Dure, Janoru, who gone on with Ye Chimp, no, who saw Mu Apoma, Dilu Niamare. Pajon Lazo, Janoru, who Unu Doku Runga, Bulea Rubu, who own Buya Nainu, Yavo Donjiki, Akon Padore, Mavi Gumni Padi Male, and Labodu, Jozoru, Pawi, and Matai Kai Kone, Gonzoni, and Yai Padore. So, Tajanaru, who Lenakain to Dolan Yi at the Bota Bawa Mada, Brutaru Muruzo, Tajanaru, Nebomiazo, the Tema, Nuka, the Lonely Kachato, who go by Katamu to Jonah, and Yashi Java, Tajamulu, who Jano Garo, Nanga Yin Ilang, who Yonchi de Ali Ozwa, Nanga Yi Yakan Bido, Sitaga, Majagari Legion of Yoni Rabe, Palamadane. A Bazar Jano, Jano, Dima, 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 a Jano Pine Chat, Abi, that Chit, Jano Yensime. A turn nine zone, you know, then be a tiga and arjin, an air zone, a top of ya on garro, chinere, a chinere, the alum, for my sister, Peter, no, choose out to abu, so cat harbor. Okay. Tosima, uncle, go ye, for daughter, move, I don't know, two badges of demarina. Okay, okay. Okay, don't let you do demarina. Jesuwa, okay, Jesuwa. Tiganito view TV Trinwa, Sisinga de la Pavesche, view a season ago Jishu Jare to a Jesu de Mare, Alume Shunan Chamija position.